အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာကျွန်တော်ကနေပြီးတော့ဒီ Premiere Pro ကိုနည်းနည်းလေ့လာကြမှာပေါ့နော်အဲဆိုရင်ကျွန်တော်ကဟိုတနေ့ကတင်ထားခဲ့တဲ့ဒီကောင်လေးမှာကြာတော့ကျွန်တော်တို့အဓိကတင်တာကကြာတော့ဒီမှာ new paint ပေါ့နော်new paint တိဆောက်တာပြီးတော့ sequence ယူတာကတော့ဒီမှာမပါသေးဘူးပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်ကနေမှာ new paint တစ်ခုတိဆောက်လိုက်မယ် new paint တိဆောက်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော် video အတွက်လား audio အတွက်လားemail အတွက်လားဆိုပြီးတော့ကို့မှာကိုအစိတ်ကြိုက်ပေါ့နော်ဒီ file လေးတွေတိဆောက်ထားတယ်ဆိုလို့ရှိရင်ဒါဓာတ်ပုံဆိုလို့ရှိရင်ဓာတ်ပုံကိုဆွဲထည့်လိုက်ရုံပဲပေါ့နော် video ဆိုလို့ရှိရင် video ကိုဆွဲထည့်လိုက်ရုံပဲဒါဆိုရင်ကျွန်တော်ကဒီနေရာမှာ video ဆိုပြီးတော့တိဆောက်လိုက်မယ်နော်နောက်ထပ်တစ်ခုအနေနဲ့ကျွန်တော်တို့ဒီဘက်မှာ new paint တိဆောက်မယ် audioနောက်ထပ်တစ်ခုကကြတော့ကျွန်တော်ကဒီထက်မှာ image ဆိုပြီးတော့ဓာတ်ပုံပေါ့နော် image image ဆိုပြီးတော့ကျွန်တော်တို့တိဆောက်လိုက်တယ်ဒီကောင်လေးတွေမှာကျွန်တော်တို့ဓာတ်ပုံလေးတွေအဓိကဆွဲထွေးမှာပေါ့နော်ဓာတ်ပုံလေးတွေထည့်မယ်ဆိုလို့ရှိရင်ဓာတ်ပုံဖြစ်သည်ဗီဒီယိုဖြစ်သည်ကျွန်တော်ကနေပြီးတော့ဒီကောင်လေးမှာထည့်ကျင်တယ်ဆိုလို့ရှိရင်လည်းတခါတည်းဒီထည့်ကိုကျွန်တော်ဗီဒီယိုထည့်ကိုနှစ်ချက်ဝင်ပြီးတော့နှိပ်လို့လေးရတယ်လို့ကျွန်တော်တို့တခါတည်းတန်းပြီးတော့ကိုယ်စိတ်ကြိုက်လေးထည့်လို့ရပါတယ်နော်โอเคဒါဆိုရင်ကျွန်တော်ကဒီထက်မှာ right click နှိပ်ပြီးတော့မလုပ်ရမလဲဆိုလို့ရှိရင်ကျွန်တော် open ကိုမနှိပ်ရဘူးเนาะဒီထက်မှာကြတော့ကျွန်တော်တို့ဒီမှာ improve ဆိုတဲ့ကောင်ကိုတစ်ချက်နှိပ်ပြီးတော့ကိုမှာ video ဆိုလို့ video ရှိတဲ့နေရာကိုသွားမယ်เนาะ desktop လေးကိုတစ်ချက်သွားလိုက်မယ်ဒီ desktop နေရာမှာကျွန်တော်ကဘယ်အတွက်လဲဆိုလို့ရှိရင် video ဆိုလို့ရှိရင် video တစ်ခု video လေးတွေပေါ့เนาะဒီဘက်မှာကျွန်တော်က video ဆိုရင်ဒီဘက်ကဒီဗီဒီယိုရှိတဲ့နေရာကိုသွားမယ်အဲဒီခါမှာကျွန်တော်ကတစ်ခုချင်းနှိပ်လို့ရတယ်လို့ကျွန်တော်တို့တစ်ခါတည်းအကုန်လုံးတန်းနှိပ်မယ်ဆိုလို့ရှိရင် keyboard ကအကုန်လုံးကိုထည့်မယ်ဆိုလို့ရှိရင် keyboard control A နှိပ်ပြီးတော့ open ကိုနှိပ်လိုက်မယ်เนาะတစ်ခုချင်းထည့်ကျင်တယ်ဆိုလို့ရှိရင်လည်းကျွန်တော်ကဒီမှာ click နှိပ်ပြီးတော့ဒီလိုမျိုးတစ်ခုချင်းထည့်လို့ရပါတယ်เนาะโอเคဒါလေးတွေကကျွန်တော်တို့ဒီမှာဗီဒီယိုထဲကိုဝင်သွားပြီပေါ့နော်โอเคဒါဆိုရင်ကျွန်တော်ကဒီထဲမှာကြတော့ကျွန်တော်ကအကုန်လုံးထည့်မယ်ဆိုတော့ဒီထဲမှာနှစ်ချက်နှိပ်ဝင်လို့လည်းရတယ်เนาะပြီးတော့ရင် right click နှိပ်ပြီးတော့ရင်ကျွန်တော်တို့မှာ import ဆိုတဲ့ကောင်ကိုသွားမယ်ဒီတစ်ခါကြတော့အကုန်လုံးယူလိုက်မယ်เนาะဗီဒီယိုတွေဗီဒီယိုတစ်ပုတ်ဗီဒီယိုတွေပဲအကုန်လုံးယူလိုက်မယ်ဒီဘက်က music ကိုကြတော့ကျွန်တော်ဖြုတ်ထားခဲ့လိုက်မယ်เนาะဒါဆိုရင်ကျွန်တော်ကနေပြီး keyboard control ရဲ့ A ကိုတစ်ချက်နှိပ်လိုက်မယ်เนาะဒါဆိုရင်အကုန်လုံးပါသွားပြီအဲ့ဒီခါမှာကျွန်တော်တို့ music လေးကိုမလိုအပ်ဘူး music လေးကိုနောက် audio file မှာတွက်ထည့်မှာပေါ့နော်ဒီကောင်လေးကိုမယူဘူးဆိုလို့ရှိရင် keyboard control key လေးကိုတစ်ချက်နှိပ်ပြီးတော့ဒီလွှတ်တဲ့နေရာမှာဒီလွှတ်တဲ့နေရာမှာမဟုတ်ဘူးနော်ဒီ music နေရာမှာကျွန်တော်တို့ click တစ်ခေါက်နှိပ်လိုက်ပါဒါဆိုရင်ဒီ music လေးကမပါတော့ဘူးနော်ဗီဒီယိုကအဓိက5ခုပါမယ်ပြီးတော့ open ကိုတစ်ချက်နှိပ်ဒါဆိုရင်ဗီဒီယိုလေးတွေကရောက်လာပြီပေါ့နော်ဒီထက်ကို audio ဒီထက်ကဗီဒီယိုထက်ကိုရောက်သွားပြီဓာတ်ပုံဆိုရင်လည်းထိုနေလည်းကောင်းမယ်နော်ဒီဘက်ကဓာတ်ပုံ file ကိုတစ်ချက်နှိပ်မယ်ပြီးတော့ right click နှိပ် import ဆိုတဲ့ကောင်ကိုတွားလိုက်မယ်အဲဆိုရင်ကျွန်တော်ဓာတ်ပုံထည့်ထားတဲ့ကောင်ကိုတစ်ချက်တွားလိုက်မယ်ဒီမှာ student image ဆိုတဲ့ကောင်ကိုတွားမယ်ကြည့်တဲ့ရင်ကိုလိုအပ်တဲ့ကောင်တွေကိုရွေးပြီးတော့ယူမယ်ဆိုလို့ရှိရင် keyboard က control ရဲ့ control နှိပ်တာနော်ပြီးတော့ရင်ကိုလိုအပ်တဲ့ဓာတ်ပုံတွေလောက်ပဲယူမယ်ဆိုလို့ရှိရင်ဒီမှာ click တစ်ချက်နှိပ်သွားရင်ဝင်နော်ပြီးတော့ရင် open ကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ဗီဒီယိုလေးတွေကဒီထဲကိုရောက်ဓာတ်ပုံလေးတွေကဒီထဲကိုရောက်သွားလိမ့်မယ်နော်ဒီ image ထဲမှာဓာတ်ပုံလေးတွေရောက်သွားပြီโอเคပြီးတော့မှကျွန်တော်ကဒီမှာ audio ဆိုရင်လည်းဒီမှာ audio မှာ right click ဆက်နှိပ်မယ်ပြီးတော့ input ကိုနှိပ်မယ်နော် input ကိုနှိပ်ပြီးတော့ကျွန်တော်ကခုနကထည့်လိုက်တဲ့ဒီ video waiting video ထဲမှာ music ဆိုတာရှိတယ်အဲဒီ music လေးကို open ကိုတစ်ချက်နှိပ်အဲဆိုရင်ဒီ audio ထည့်ကိုဒီ music ထည့်က music လေးကဝင်သွားပြီပေါ့နော်ဒီသရှင်လေးကဝင်သွားပြီအဲဒီခါကျမှကျွန်တော်တို့ဒီထည့်မှာ click ဆွဲချမယ်ဆိုလို့ရှိရင်အဓိကဒီထက်ကကျွန်တော်ဓာတ်ပုံလေးတွေကိုကြာတော့ကျွန်တော်ဒီလို
video လေးတွေကိုနော်ဓာတ်ပုံလေးတွေဖြစ်သွားတယ် video လေးကတပုတ်ချင်းထိကျင်တယ်ဆိုလို့ရှိရင်ဒီခေတ်ကဒီလိုမျိုးဒီထည့်ကိုလာပြီး switch ချလိုက်ပါနော်အဲဆိုရင်ကျွန်တော်ကဒီထည့်မှာကျွန်တော် sequence မြူရသေးဘူးနော် sequence လေးကဒီမှာဖြစ်သွားတယ် sequence လေးကပါဒီမှာ29 frame ပေါ့နော်ဒီကောင်လေး switch ထည့်လိုက်ရင်ကျွန်တော် sequence လေးဖြစ်သွားတယ်ဒီထည့်မှာကျွန်တော်ဒီမှာ new sequence တစ်ခုအနေနဲ့သူကဝင်သွားတယ်နော်ဒီထည့်မှာကျွန်တော်သွားကြည့်လို့ရတယ်ဒီမှာ sequence ဒီ sequence လေးကိုပြန်ပြင်လို့ရတယ်ကျွန်တော်ကနေပြီးတော့ဒီမှာ sign တွေတတ်မှတ်ထားတာမရှိဘူး video frame တွေတတ်မှတ်ခဲ့တာမရှိဘူးเนาะတကယ်လို့ဒီ video လေးကိုဆွဲထည့်လိုက်တော့ကျွန်တော်က sign မသိဘူးဆိုလို့ရှိရင်ကိုသူတို့က auto ချိန်ပေးထားတဲ့ setting လေးဖြည့်ပေးထားတယ်เนาะအဲဆိုရင်ဒီကောင်လေးကိုကျွန်တော် sequence လေးကို delete နဲ့ထုတ်လိုက်မယ်နောက်ထပ်ကိုယ့်အကို sequence တစ်ခုတည်ဆောက်မှာပေါ့နော်ဒီဘက်ကကျွန်တော်တို့ဒီထက်မှာဒီထက်ကသွားလို့ရတယ်လို့ဗောနော် new item ကသွားလို့ရတယ်လို့ဒီဘက်မှာ sequence ဆိုတဲ့ကောင်လေးဒီဘက်မှာ button မှာရှိတာပေါ့နော် file edit click sequence ဆိုပြီးတော့ပြီးတော့ marker graphic views window help ဆိုပြီးတော့ဒီကောင်လေးတွေမှာအပေါ်က button လေးမှာရှိတယ်အဲ့ဒီကောင်လေးကိုမှကျွန်တော်ဒီထက်က sequence ဆိုပြီးတော့ယူလိုက်လို့ရရတယ်သူတွေမဟုတ်ကျွန်တော်တို့ကဒီထက်က new item ကနေပြီးတော့ဒီဘက်က sequence ဆိုတဲ့ကောင်တစ်ချက်နှိပ်လိုက်ဒါဆိုရင်ကျွန်တော်တို့မှာအမျိုးအစားယူရမှာပေါ့နော်ကိုရိုက်ထားတဲ့ကင်မရာလေးအပေါ်မှာမူတည်ပြီးတော့ကျွန်တော်ကရွေးရမယ်ဒီတကယ်လို့ကိုရိုက်တဲ့ကကန်နိုဆိုလို့ရှိရင်ကန်နိုလေးကိုရွေးပြီးတော့ကိုစိတ်ကြိုက်ဒီထက်ကအဆိုင်လေးတွေတတ်မှတ်လို့ရတာပေါ့နော်ဒါကန်နိုလေးနဲ့ရိုက်တဲ့ဟာလေပြီးတော့မှကျွန်တော်တို့ကိုမကြိုက်သေးဘူးဆိုလို့ရှိရင်လည်းနောက်ထပ်ကိုယ့်အကိုနောက်မှပြန်ပြင်မယ်ဆိုရင်ရပါတယ်နော်ဒီထက်ကကျွန်တော်တို့ကိုကြိုက်တာတစ်ခုယူလိုက်မယ်ဒီမှာကျတော့ 2K ဖြစ်သွားပြီပေါ့နော်ဒါကျွန်တော်ကတော့ဒီဘက်က digital ဆိုပြီးတော့ SLR ကိုယူလိုက်မယ်ပြီးတော့မှကျွန်တော်တို့ဒီခေတ်ကကိုကြိုက်တဲ့ size တစ်ခုကိုယူလိုက်ပေါ့နော်ဒီထက်မှာ1080p 30ဆိုပြီးတော့ဒီကောင်လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာ frame size ကိုလည်းဒီမှာကြည့်လို့ရတယ်နော်ဒီမှာဒီထက်မှာကျွန်တော်ဖတ်ကြည့်လို့ရတယ်ဒီဘက်က16အချိုး9ပေါ့နော်ဟိုတုန်းကဆိုရင်လေးအချောက်ကိုလို့ပါတော့ရှိသေးတယ်အခုကကြတော့မရှိတော့ဘူးနော်ဗီဒီယိုကကြတော့ frame ကကြတော့ဒီမှာ29ဒသမ9ခု frame ပေါ့နော်ဒီကောင်လေးကိုပါစက္ကန့်ဒီမှာတစ်ခုတိုးလာတာကကျွန်တော်နိုင်စက္ကန့်မိနစ်ပြီးရင်ကျွန်တော် frame ဆိုပြီးတော့ frame လေးတစ်ခုတိုးလာဒီမှာဗီဒီယိုရဲ့ size ကိုဒီမှာကြည့်လို့ရတယ်နော်ဒီဘက်မှာကျွန်တော်1080ဆိုပြီးတော့ဒီကောင်လေးက quality ကဒီမှာရှိတယ်နော်အဲ့ဒီကောင်လေးကိုတစ်ချက်နှိပ်ပြီးတော့ okay ဒါဆိုရင် sequence တစ်ခုရသွားပြီအဲ့ဒီ sequence လေးမှာမှကျွန်တော်ဗီဒီယိုတွေ audio တွေဓာတ်ပုံတွေလာပြီးတော့တီးဖြတ်မှာပေါ့နော်ဒီကောင်လေးမှာအဓိကကျွန်တော်ဗီဒီယိုလေးတွေအကုန်လုံးကိုဆွဲထည့်မယ်ဆိုရင်လေတစ်ခါလေးဆွဲထည့်လိုက်လို့ရတယ်ဆိုရင်မဟုတ်ဒီဘက်ကဗီဒီယိုဖိုင်ကိုယူပြီးတော့တစ်ခါလေးအကုန်လုံးဆွဲထည့်လိုက်ရင်လေရတာပေါ့နော်တခါတလေကြရင်ဒီ sequence လေးကိုဒီဗီဒီယိုလေးကဘယ်လောက်ရှိတယ်ဆိုတာကိုကျွန်တော်တို့ဒီမှာတစ်ခါလေးတန်းကြည့်လို့ရတာပေါ့နော်ဒီမှာ right click ထောက်ပြီးတော့ဒီဘက် channel မှာချက်ထောက်ပြီးတော့ဒီကောင်လေးကို sequence ဆိုပြီးတော့ဒီကောင် sequence setting ဆိုပြီးတော့ကြည့်လို့ရနော်ဒီဘက် channel မှာ sequence setting ပါတယ်အဲ့ကောင်လေးမှာ frame size ကဘယ်လောက်လဲ1090 1920ပေါ့နော်ပြီးတော့1080ဒါဒီဗီဒီယို size ကကြတော့သူတို့ကောင်းနေတာပေါ့နော်ပြီးတော့ရင်ကျွန်တော်တို့ okay တစ်ချက်နေလိုက်မယ်ဒီဘက်မှာလေ weight မှာကြတော့ဒီလောက် height မှာကြတော့အမြင့်နဲ့ဒီကောင်လေးတွေလေတက်မှကြည့်လို့ရတာပေါ့နော်ဒီကောင်လေးမှာ frame or ဒီ sequence setting လေးမှာဒါလေးမှာကြတော့ကျွန်တော်ကဘာတစ်ခုကြည့်လို့ရလဲဆိုလို့ရှိရင်ဒီဘက်မှာကျွန်တော်အမိုက်ပုံးလေးတွေလည်းပြောထားခဲ့ပြီးတော့တစ်ခုခုမလိုအပ်ဘူးဆိုလို့ရှိရင်ဒီဘက်က clear ကိုနှိပ်လို့ရတယ်ဒါပေမဲ့ကျွန်တော်ကဒီပြင်မှာအဓိကဒီနေ့သွားမှာကြတော့ဒီကောင်လေးတွေကိုကျွန်တော် audio ဘိုင်းတွေကိုဖြတ်ထုတ်မယ်မလိုအပ်တဲ့ဒီကောင်လေးတွေအတန်လေးတွေအစားထိုးမှာပေါ့နော်အဓိကဒီကောင်လေးတွေကိုကျွန်တော်ကဖြတ်ထုတ်မယ်ကျွန်တော်တို့ဒီကောင်လေးတွေသွားတဲ့အခါ keyboard ကဒီမှာ mic နဲ့သူတွေမောကျွန်တော်တို့ဒီဘက်ကအပေါင်းအနှောက် key လေးနဲ့ကျွန်တော်တို့ဗီဒီယိုလေးတွေ
ခြေကြည့်လို့ရမယ်တူရီမော့ကီးဘုတ်က order key လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဘိန်းလုံးလေးနဲ့မောက်ကိုဘိန်းလုံးလေးနဲ့ဒီလိုမျိုးရှည်ပြီးကြည့်လို့ရတာပေါ့နော်အဓိကဒီဗီဒီယိုလေးတစ်ခုမှာကျွန်တော်တို့က frame size တွေဘယ်လောက်ရှိလဲပြီးရင်ကျွန်တော်ကနာရီစက္ကန့်တွေဘယ်လောက်ရှိလဲဒီမှာကျတော့သူကအတိအကျပြထားတာနော်ဒီဘက်ချမ်းမှာလေးပါတယ်ကျွန်တော်တို့ကဒီဘက်မှာနာရီမိနစ်စက္ကန့် frame ဆိုပြီးတော့ဒီဘက်ကဒီကောင်လေးပြောတာနော်frame ကဘယ်လိုမျိုးအလုပ်လုပ်လဲဆိုလို့ရှိရင်ဒီကောင်လေးမှာ frame ကဒီမှာစက္ကန့်က3စက္ကန့်ရှိနေပြီအဲ့ဒီကောင်လေးမှာဒီ frame ကိုသိကျင်တယ်ဆိုလို့ရှိရင်ကျွန်တော်ကဒီထဲမှာ frame ဆိုတာကကျွန်တော်စက္ကန့်ဟိုပေါ့နော်စက္ကန့်ဒီ30ပြည့်သွားရင်ဒီမှာကျတော့4ပြန်ဖြစ်သွားလိမ့်မယ်နော်ဒီမှာ22ဖြစ်နေပြီအဲ့ဒီကောင်လေးကိုကျွန်တော်မြားကိုဒီဘက်ကမြားလေးကိုတစ်ချက်တွန်းနိုင်မယ်နော်ဒါဆိုရင်23 frame ဖြစ်သွားပြီနော်23 frame ဒါဒီလိုမျိုးတစ်ချက်သွားတာကို frame လို့ခေါ်တယ်နော်ဒါ frame ကဒီ video editing မှာဒါအရေးပါတယ်နော်ဒီဘက်မှာနောက်ထပ်တစ်ခေါက်နှိပ်လိုက်မယ်ဒါ24 frame ဖြစ်သွားပြီနောက်တစ်ခေါက်နှိပ်လိုက်မယ်25 frame နောက်တစ်ချက်သွားလိုက်မယ်20 crowd 26ပေါ့နော်ဒါ29 28 29 30ပြီးတာနဲ့ဒီမှာကျွန်တော်ကဒီမှာစက္ကန့်4စက္ကန့်ဆိုပြီးဖြစ်သွားလိမ့်မယ်နော်frame ကကြတော့ဒီစက္ကန့်ဟောပေါ့နော်ဒီစက္ကန့်ဟောမှာကျွန်တော်မိနစ်1မိနစ်မှာစက္ကန့်60ရှိတယ်ဆိုလို့ရှိရင်ဒီ frame မှာကြတော့ကျွန်တော်ကဒီမှာ30ပဲရှိတယ်30ဆိုလို့ရှိရင်ဒီဘက်မှာကျွန်တော်စက္ကန့်တစ်စက္ကန့်လေးတိုးသွားတာပေါ့နော်ဒီဘက်ကအဲ့ဒီ frame လေးကကျွန်တော်အရင်ရေးကြည့်တယ်ဒီဘက်မှာတစ်ချက်ချင်းသွားတဲ့ဟာကိုကျွန်တော် frame လို့ခေါ်တာနော်စက္ကန့်လေးကတော့ကျွန်တော်ပုံမှန်တိုင်းသွားတယ်ဒီဘက်က frame ကကြတော့သူကဒီလိုမျိုးတစ်ချက်နှိပ်လိုက်ရင်ဒီလိုမျိုးရွေ့သွားတဲ့ဟာကိုကျွန်တော် frame လို့ခေါ်တာနော်ပြီးတော့ရင်ကျွန်တော်မလိုအပ်တဲ့ဒီအတန်လေးတွေကိုကျွန်တော်ဖြတ်မယ်ဆိုလို့ရှိရင်လေကျွန်တော်ဒီတိုင်းဖြတ်လို့ရတယ်သူတွေမဟုတ်ဒီထဲမှာပါတယ်ဒီကောင်လေးနဲ့ကျွန်တော်ဖြတ်လို့ရတာပေါ့နော်ဒီဘက်မှာ link selection ဆိုတဲ့ကောင်ပါတယ်ဒါဆိုရင်ကျွန်တော်ဗီဒီယိုကိုတစ်ခုနဲ့တစ်ခု꿰သွားပြီပေါ့နော်ဒီ link လေးကိုနှိပ်လိုက်တာနဲ့ဒါ on link ကိုနှိပ်လိုက်မယ်ဒါဆိုရင်ပြန်ပြီးတော့တွေးသွားပြီပေါ့နော်ဒီကောင်လေးကိုတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ link ကပြန်ဖြစ်သူတွေမဟုတ်ဒီမှာ right click နှိပ်ပြီးတော့ဒီတိုင်းပဲပြန်ဖြုတ်လို့ရတယ်နော်တကယ်လို့ကျွန်တော်တို့ဗီဒီယိုကလစ်တွေကိုကျွန်တော်ဒီမှာဒီဘက်ကကလစ်ဆိုတဲ့ကောင်မှာကျွန်တော်တို့နှိပ်လိုက်ရပြီနော် on link ဒါဆိုရင်ကျွန်တော်တို့ link ပြောင်းသွားပြီနော်ခုနကဒါ audio ဆိုရင် audio တက်ဖြစ်သွားပြီနော်ဒီဘက်ကခွေလို့ရသွားတယ်တကယ်လို့ delete လုပ်ချင်တယ်ဆိုရင်လေdelete နှိပ်လိုက်မယ်နော်ဒါဒီခေတ်မှာကြတော့ကျွန်တော်အတန်မပါတော့ဘူး control z နဲ့ပြန်ခေါ်လိုက်မယ်နော်သူ့ကိုကျွန်တော်က on link ပြန်လုပ်ချင်တယ်ဒါဆိုရင်ကျွန်တော် on link ပြန်နှိပ်လိုက်မယ်နော်ဒီဖက် channel မှာသူတို့နှစ်ခုလုံးကို select ပြင်နော်အဲ့ဒီခါကျမှကျွန်တော်ဗီဒီယိုကလစ်လေးကကျွန်တော်ဒီမှာ link ဆိုတာလေးနဲ့ပြန်နှိပ်လိုက်ဒါဆိုရင်သူတို့ဟို switch ဘယ်နေရာမှာပဲထားကျွန်တော် switch ထိလိုက်လို့ရှိရင်ဒီဘက်က link လေးကaudio link နဲ့ရှိတ်နေတာပေါ့နော် okay နောက်ထပ်တစ်ခုရှိတာဒီမှာ video clip ပြီးလိုက် on link နှိပ်လိုက်မယ်ဒီတစ်ခါကျတော့ဒီ video လေးတစ်ခုနှိပ်တာနဲ့ကျွန်တော် audio ကကြံခဲ့တယ် audio နှိပ်ရင် video ကကြံခဲ့တာပေါ့နော်ဒါလည်း link ရှိတ်တာ video မလိုအပ်တဲ့အတန်တွေကိုအတန်ပိုင်းတွေကိုကျွန်တော်ဖြတ်ထုတ်တာပေါ့နော်ဒါ premium ပြီးတော့နောက်ထပ်တစ်ခုရှိတာကကျွန်တော်ဒီကောင်လေးမှာဒီ lock ခတ်ပြီးတော့ကျွန်တော်လေးဖြုတ်လို့ရတယ်နော်ဒီဘက်က lock ခတ်လိုက်မယ်ဒါဆိုရင်ဒီ video page တွေကိုအကုန်လုံး lock ခတ်လိုက်အဲ့ခါမှာကျွန်တော်အတန်လေးတွေကိုမလိုအပ်ဘူးဆိုလို့ရှိရင် keyboard က delete ကိုနှိပ်လိုက်လို့ရှိရင်လည်းရတယ်နော်ပြန်ခေါ်လိုက်မယ်ပြီးတော့ရင်ဒီမှာ lock လေးကိုပြန်ဖြုတ်လိုက်မယ်ဒီထက်ကသွားဖြုတ်လို့လည်းရပါတယ်နော်ဒီထက်က link ဆိုတဲ့ကောင်ကိုသွားနှိပ်လိုက်မယ် okay ဒါဆိုရင်ကျွန်တော်ကဒီကောင်လေးကရမယ်လို့မျှော်လင့်တာပေါ့နော်ဒီကောင်လေးတွေကျွန်တော်ဖြတ်တာဒီကနောက်ဗီဒီယိုဖိုင်မှာကျွန်တော်ကအသေးစိတ်သွားပါမယ်နော်ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲအဆင်ပြေကြပါစေခင်ဗျာ